စင်ကာပူနိုင်ငံသားရေးဝန်ကြီးပီပီရှန်ဟာတင်ညာလဲတက်စကားပြောလဲကောင်းတဲ့လူခံတယောက်ပါခစ်တစ်တနမန်ပုံစံအတိုင်းသူဟာတန်ခင်းတမန်ခင်းစိတ်ကူးအမြင်ပါဝါနဲ့လွှမ်းမိုးတဲ့နေရာတွေမှာကျွမ်းကျင်နေသူဖြစ်ပါတယ်သူ့နိုင်ငံအကျိုးစီးပွားကိုဆောင်ရွက်နိုင်တဲ့စွမ်းဆောင်ရည်ရှိတဲ့သူပါဒီထက်ပိုပြီးအာဆီယံဒေသဖွံ့ဖြိုးရေးငြိမ်းချမ်းရေးတည်ငြိမ်ရေးတရားရေးအတွက်ကိုပါစိတ်နှလုံးကောင်းကောင်းနဲ့ရိုးရိုးသားသားပူပင်ကြောင်းကြသူလို့ယုံကြည်နိုင်တဲ့အကြောင်းတွေရှိပါတယ်။ဒါပေမဲ့မြန်မာပြည်ရဲ့နိုင်ငံရေးအကျပ်တဲဟာပြည်ရင်းစစ်ဖြစ်ပြောင်းသွားနိုင်တယ်လို့မကြခင်ကသူပြောခဲ့တာကတော့မှားရွှင်းတဲ့အကောက်အယူတွေပါပဲ။ဒါရီမကပဲစကလုံးတွေနဲ့မှိုင်းတိုက်ရှုပ်ထွေးစေပြီးခေါင်းဆောင်နဲ့လှုပ်ရက်လဲဖြစ်ပါတယ်။ဒေါက်တာ BBN ပြောသွားတာကပွန့်ပွန့်လင်းလင်းပြောပြရစီအခြေအနေကတော့အတော်ကိုဆိုးတယ်အာနာတိန်နာကနေပြည်ရင်းစစ်စီရောက်သွားမဲ့အနေရတကယ်ရှိတယ်အာဆီယံမူငါချက်ကလည်းဘာတိုးတက်မှုမှရှိမနေဘူးခတ်နေတာကမြန်မာပြည်မှာစစ်ကဖြစ်နေပြီလာပေါင်းများစွာတောင်ကြာခဲ့ပြီစစ်ပွဲစီတက်ဆင်းနေတာမဟုတ်ဘူးမြန်မာပြည်သူတွေစစ်ပွဲထဲမှာနေကြရတာဖို့နေရာဒီနေရာအစုံအဖျားတွေမှာတိုက်ခိုက်ကြတဲ့လူအသေးပြောက်နည်းနည်းအထီးအခိုင်မများလာတဲ့တိုက်ပွဲတသေးလေးတွေတောင်မဟုတ်ဘူးစစ်အရှိန်အမြင့်ဆုံးနဲ့လာနေချီကြနေတဲ့စစ်ပွဲတွေအသက်ဆုံးရတဲ့အရှိအတွက်အိုးအိမ်ပြောက်ဒုက္ခရောက်ကြတဲ့ပြည်သူအရှိအတွက်ကများလာတယ်မြန်မာပြည်ဟာစစ်ပွဲစီတက်ဆင်းနေတာမဟုတ်ဘူးရက်စက်တဲ့စစ်ပွဲဖြစ်နေတဲ့နေရာပါနောက်တစ်ခုကမြန်မာပြည်မှာဖြစ်နေတာကပြည်ရင်းစစ်မဟုတ်ဘူးမြန်မာပြည်မှာဖြစ်နေတာကတရားမဝင်စစ်အာဏာရှင်ရဲ့အကြမ်းဖက်အဖက်စစ်ပွဲပါမအောင်မြင်တဲ့အာဏာသိမ်းပွဲကြောင့်တနိုင်ငံလုံးရဲ့ငင်းပယ်ဆန့်ကျင်မှုကိုခံနေရတဲ့စစ်တပ်ကပြည်သူအပေါ်ဆင်နွှဲနေတဲ့စစ်ပါနှိမ့်ချတိမ်ဖျင်းတဲ့စစ်တပ်ရဲ့ပြည်သူအပေါ်ရိုင်းဆိုင်ပေါင်းညံ့နေတဲ့စစ်ပါစစ်လို့ပြောရင်ပုံမှန်အားဖြစ်တော့ဓာတ်နှစ်ဖက်လိုအပ်ပါတယ်ကျူးကျော်စစ်မှာတော့ကျူးကျော်တဲ့တစ်ဖက်ပဲလို့ပါ诶မြန်မာပြည်မှာတော့စစ်တပ်ဟာကျူးကျော်ဖျက်ဆီးသူပါဖြစ်တဲ့နေနဲ့ငါတို့ကိုကိုကိုကာကွယ်မှလို့ပြည်သူအများစုကဆုံးဖြတ်လိုက်တဲ့အခါလက်လုံတနတ်တွေလက်လုံဖောက်ခွဲရေးပစ္စည်းတွေစစ်တပ်စီကယူတို့ရသည်များတွေနဲ့လူတို့ဟာလှုပ်ရှားကြတယ်စစ်တပ်ရဲ့အကြမ်းဖက်စစ်ကြောင့်လူတို့ဟာခုခံစစ်နဲ့မိမိကိုယ်ကိုကာကွယ်ဖို့လှုပ်ရှားရတယ်။မြန်မာပြည်မှာဖြစ်နေတာကပြည်ရင်းစစ်မဟုတ်ပါဘူး။စစ်တပ်ရဲ့ပြည်သူအပေါ်အကြမ်းဖက်စစ်နဲ့လူတို့ရဲ့စစ်တပ်စန့်ကျင်ရေးခုခံကာကွယ်စစ်ကြီးဖြစ်နေတာပါ။ဒီစစ်ပွဲမှာမြန်မာစစ်တပ်ဟာအာဏာရှင်တွေရဲ့ပုံကံတော်လှန်မှုနှိပ်ကွပ်ရေးနှိစနစ်ဗျူဟာတွေကိုအသေးအချာအသုံးချနေပါလေ။အာနာရှင်တွေရဲ့ပုံကံတော်လန့်မှုနှစ်ကိုရည်နီးစနစ်ဆိုတာကအင်အားအလုံးအကျုံသုံးတဲ့ဤတွေ့သည်မြင်သည်အကျမ်းဖတ်တဲ့ဤပါကျေးလက်တွေမျိုးရွာတွေကိုအကြီးအကျယ်ဖျက်ဆီးပစ်မယ်ဒီလိုဤနဲ့လူမှုခုခံမှုအားနည်းအောင်လုပ်မယ်လူမှုနဲ့တော်လန့်ရေးအင်အားစုကြားအချိန်အဆက်ပြတ်စေမယ်ဒီလိုကြမ်းတမ်းရက်ဆက်တွေ့ရလူဒုက္ခပေးသူတွေပမာဏကြီးကြီးမားမားနဲ့ဖြက်စည်းတာတွေကတခါတရံလဲမဟုတ်တလို့မတော်တဆလဲမဟုတ်ပါဘူးရည်ရွယ်ချက်ရှိရှိအစီအစဉ်ချပြီးတော့မှအကျမ်းဖက်ဖြက်စည်းကြတာပါပြည်သူလူထုကြားမှာမတည်ငြိမ်မရေရာထိတ်လန့်ကြောက်ရွံ့စိတ်တွေဖြစ်အောင်ဖန်တီးပြီးပြည်သူနဲ့တော်လန့်ရေးခုခံသူတွေကွဲသွားဖို့ရည်ရွယ်ပြီးလှုပ်နေတာပါလူထုရဲ့ခုခံစစ်ကအရှိန်ရလာတယ်တာမန်ပြည်သူအများစုကစစ်တပ်ကိုအာခံဆန့်ကျင်နေစေမှုစစ်တပ်ရဲ့လူမှုအပေါ်စစ်နှွဲတဲ့စစ်ကလေးရော့ကြမတော်ပါဘူးလူမှုတော်လှန်ရေးကစစ်တပ်ကိုရပ်တန့်ပြစ်နိုင်တဲ့အချိန်ထိနိုင်ငံတကာကတစုံတရာပြည့်ပြည့်တသားလှုပ်လာတဲ့အထီးတော့စစ်ပွဲကဆက်ရှိနေပါအောင်မယ်ဒီလိုအခြေအနေမျိုးမှာမြန်မာပြည်ကပြည်တွင်းစစ်ထဲကိုတွားနေတယ်ဆိုတဲ့ဒေါက်တာ BBN ရဲ့စကားဟာမိကိုဘုံပေါက်ပြီးပုံကွယ်ဖို့စူးစမ်းမှုပါပဲစစ်တပ်ရဲ့လူသက်ဖြက်ဆီးမှုဒဏ်ကိုခံနေရတဲ့ပြည်သူတွေကိုအာဆီယံအနေနဲ့အိန္ဒိယနိုင်ငံအနေနဲ့တစုံတရာတာဝန်ယူဖို့ပြက်ကွက်နေတဲ့အခြေအနေကိုသူကဖုံးကွယ်ခြင်းနေတာပါ Justice for Myanmar အဖွဲ့ရဲ့ပြောင်မြောက်တဲ့စုံစမ်းဖော်ထုတ်မှုတွေကြောင့်ဘာမှမလုပ်အစွမ်းစတုံးနေတဲ့အာဆီယံနဲ့စကလုံးမီးကိုမှိုင်းနေခေါင်းဆောင်ပို့လုပ်နေတဲ့
စင်ကာပူနိုင်ငံသားရဲ့ဝင်ကြီးရဲ့နောက်မှာပို့ပြီးရုပ်ဆိုးတဲ့အခြေအနေအမှန်ပုံကွယ်နေတာတွေလည်းရှိပါတယ်။ Justice for Myanmar အဖွဲ့ကအထောက်အထားနဲ့တင်ပြလာတာကမြန်မာစစ်တပ်ကိုအမေရိကန်ဒေါ်လာတန်းချီရဲ့စစ်လက်နက်တွေပွဲစားလို့ရောင်းပေးနေတာဟာစင်ကာပူနဲ့မြန်မာပြည်အခြေစိုက်ကုမ္ပဏီ116ခုရှိတယ်။အဲ့ဒီတဲကကုမ္ပဏီ38ခုဟာစင်ကာပူအခြေစိုက်ကုမ္ပဏီတွေပဲဖြစ်ပါတယ်။တကယ်ကမြန်မာပြည်ပြည်ရင်းစစ်ထဲသွားနေတယ်ဆိုတဲ့ဝေဝါးရှောင်လွှဲတဲ့စကားထက်ပိုတဲ့အရေးတကြီးလှုပ်စရာတွေစင်ကာပူနိုင်ငံခြားရေးဝန်ကြီးရောစင်ကာပူအစိုးရရောမှရှိပါတယ်မြန်မာစစ်အာဏာရှင်တွေကိုစစ်လက်နက်ပွဲစားလုပ်ပေးနေတဲ့ကုမ္ပဏီတွေကိုချက်ချင်းအရေးယူပေးရပါမယ်စင်ကာပူနယ်မြေတွေဗန်တွေစိတ်ကန်းတွေအပါအဝင်သုံးပြီးစစ်တပ်အတွက်လက်နက်ထောက်ပံ့နေတာကိုပိတ်ဆို့အရေးယူရပါမယ်Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမယေနာမောင်ပြောသလိုပဲမြန်မာစစ်တပ်ရဲ့စစ်ရာဇဝတ်မှုနဲ့လူသားမျိုးနွယ်အပေါ်ဆန့်ကျင်ကျူးလွန်တဲ့ပြစ်မှုတွေရပ်တန့်စေဖို့တိတိတသာပါဝါရှိသူကတော့စင်ကာပူပဲဖြစ်ပါတယ်။ထိရောက်တဲ့လုံရက်တွေရှိမလာဘူးဆိုရင်တော့စစ်တပ်ရဲ့ရက်ဆက်တပ်ဖြတ်မှုတွေမှာစင်ကာပူဟာကြံ့ရပါဖြစ်နေပါလိမ့်မယ်။